ကျွန်တော်ထွက်လာရလို့ဝမ်းနေနေကြရတယ်ကျွန်တော်ရဲ့ညီကောင်မောင်နှမရဲ့အားလုံးပေါ့နော်ဒီဒီရင်းကညီကောင်မောင်နှမရဲ့ပြည်ပညီကောင်မောင်နှမရဲ့ကျွန်တော်တို့ဝမ်းနေပေးကြတဲ့ကျေးဇူးအများကြီးတင်တယ်ကျွန်တော်လည်းအဲ့အချိန်မှာအရင်ဝမ်းနေခဲ့ရတယ်ဒါပေမဲ့အခုချိန်မှာကျွန်တော်နေ့ရက်3လတော့ကြာပြီမဲ့နည်းနည်းလေးပြောင်းလဲစားပြုနေပါပြီလို့ကျွန်တော်ဂျိုင်းမွေးလည်းတတိရတယ်အားလုံးလည်းတတိရတယ်အားလုံးခေါ်နေကြနာမည်ကျွန်တော်နာမည်ကိုခေါ်နေကြတဲ့နေလင်းကျော်ဆိုတဲ့နာမည်ကျွန်တော်အရင်တတိရတယ်အခွင့်အခါရှိခဲ့လို့ဆိုရင်ကျွန်တော် white cat ဆိုတဲ့ဟာလေးနဲ့ကျွန်တော်ပြန်ပြီးတော့လာချင်ပါတယ်ကျွန်တော်မှရှိခဲ့အမှုပညာကိုကျွန်တော်ဆက်လက်ချပြခွင့်ရချင်ပါသေးတယ်လို့ဒါပေမဲ့အကြိမ်မပါခဲ့ဘူးဆိုလည်းဝမ်းမလဲကြပါနဲ့ကျွန်တော်ဒီအမှုပညာလမ်းကြောင်းမှာကျွန်တော်အကောင်းဆုံးရှောက်လမ်းပါပါအဲ့အတွက်ကျွန်တော်ခွန်အားတွေပေးပြီးတော့ပို့ပြီးအားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်ကတော့ဒီဂီတာနဲ့ကတော့ကျွန်တော်ဆက်ပြီးတော့ဂီတာနဲ့ဆိုတဲ့အမှုပညာပေါ့နော်ကျွန်တော်ကတော့အားလုံးကိုသဘောကျတယ်အမှုပညာရှင်တယောက်ဖြစ်ချင်တာဆိုတော့ဂီတာလည်းတီးမယ်တချင်းလည်းဆိုမယ်တပ်ပုံလည်းအများကြီးရိုက်မယ်ဆိုတော့အားလုံးကျွန်တော်ပို့ပို့ပြီးတော့လုပ်ပါပါဒီပြိုင်ပွဲဆိုတာလည်းကျွန်တော်တို့အားလုံးကိုဟိုမွေးထုတ်ပေးရနေရပေါ့နော်စင်ပေါ်တင်ပေးရနေရအဲ့ဒီအတွက်ကျွန်တော်မြန်မာ idol တင်းတစ်ခုလုံးနဲ့ program တစ်ခုလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပေါ့ဟိုအခုကျွန်တော်တို့ connect set 7ရပေါ့နော်အားလုံးချစ်ကြပါတယ်ချစ်ခင်ကြတယ်ဘာလို့ဆိုတော့ကျွန်တော်နေခဲ့အတူရှိခဲ့အချိန်ကတလားနှစ်လားလောက်ဆိုတဲ့အချိန်ကလည်းမနေဘူးเนาะအများကြီးကျွန်တော်တို့ဒီမှာသွားလာနေရတဲ့အတူတူတချင်းနေဆိုကြရတဲ့အတူတူတချင်းနေချင်းကြရတယ်အားလုံးကကျွန်တော်တို့အတွက်တန်ရုံးစင်ဆိုတဲ့အရာလေးရှိပါတယ်အားလုံးကပြိုင်ပွဲသာဝင်နေပြီပဲเนาะတကယ်မိသားစုစိတ်သက်လို့ပါပဲအဲအဲ့ဒီအတွက်လည်းဝမ်းနေခဲ့ကြတယ်တယောက်ထွက်ရင်တယောက်ဝမ်းနေခဲ့ကြဒါမဲ့ကျွန်တော်အကောင်းဆုံးပြောချင်တာအကောင်းဆုံးပြောချင်တာပါเนาะတကယ်ပြိုင်ပွဲကိုဆက်လက်ကြိုးစားပါအကောင်းဆုံးရှင်ပြိုင်ပါလို့ထွက်ခဲ့ရမယ်ဆိုလေအပြင်မှာအမှုပညာအလုပ်ကိုပဲဆက်လက်လောက်ကြလောက်ပေးကြပါကိုဟိုကိုရှင်းတမ်းဖို့တော့ဗောနော်လောက်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကျွန်တော်ချစ်ခင်အားပေးနေကြတယ်ကျွန်တော်ညီကိုမောင်နှမရဲ့အားလုံးဗောနော်ကျွန်တော်ဒီမြန်မာ idol အစီအစဉ်ကနေထွက်ခွာခဲ့ရပြီမဲ့လေကျွန်တော်ဒီဟိုအရှုံးတော့မရှိဘူးဗောနော်ကျွန်တော်တို့ကဒီ idol ကဟိုကျွန်တော်တို့ဟိုဘဝအတွက်ဗောနော်အကောင်းဆုံးနေကိုပေးလိုက်တဲ့အရာဖြစ်တယ်ကျွန်တော် interview skill ဆိုလဲကျွန်တော်အများကြီးတက်လာတယ်အဲ့လိုမျိုးသူတို့ချပြရတဲ့နေရာလေးမှာနေတဲ့ focus technique တွေအဲ့အတွက်လည်းကျွန်တော်အများကြီးပေါ့နော်အရှုံးမရှိဘဲနဲ့တက်လာခဲ့တဲ့အတွက်ကျွန်တော်ဒီအမှုပညာရှောက်မဲ့အမှုပညာလမ်းကြောင်းမှာလည်းအကောင်းဆုံးဖြစ်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ဆက်ရှောက်နေပါပါအဲ့အတွက်ကျွန်တော်အားပေးကြပါလို့ပြောချင်ပါခင်ဗျာကျေးဇူးများကြီးတင်ပါတယ်